CVBank internet banking ကိုအသုံးပြုလိုပါက www.cvbank.com.mm မှာတဆင့်အသုံးပြုနိုင်ပါတယ်။ Home page ရှိ internet banking login မှာ business banking ကိုရွေးချယ်ပါ။ username နဲ့ password ကိုထည့်သွင်းပြီး login ကိုဝင်ပါ။ OTP request ကိုတောင်းဆိုပါက OTP device မှာပေါ်လာတဲ့ one time password ကိုရိုက်ထည့်ရပါမယ်။Pending transaction ကိုဝင်ပါ Transaction awaiting approval မှာရောက်ရှိနေတဲ့ငွေလွှဲမဲ့စီရင်ကိုအမှန်ချစ်ပါ Approval for transfer fan page ကြာလာပါမယ်မဆောင်ရွက်လိုပါက cancel ကိုရွေးပါဆောင်ရွက်မည်ဆိုပါက continue ကိုနှိပ်ပါ Review screen ကြာလာပါကမိမိဆောင်ရွက်လိုတဲ့ payment ကိုအောင်မြင်စွာဆောင်ရွက်ပြီးစီပါပြီစီရင်များပြန်လည်ကြည့်ရှုလိုပါက back to pending transaction ကိုရွေးပါ